မင်္ဂလာပါ Brewing Sky TV မှာကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့ကျွန်တော်စင်ကာပူမှာအခန်းဘလုံးငားမယ်ဆိုတာကိုပြောရမှာဖြစ်ပါတယ်။စင်ကာပူမှာအိမ်ပုံစံ၃မျိုးရှိပါတယ်။လုံချင်းတိုက်ရယ်၊ကွန်ဒိုရယ်၊ HDB ရယ်ပေါ့နော်။လုံချင်းတိုက်ဆိုရင်တော့စင်ကာပူကအရန်ဈေးကြီးတဲ့အတွက်ကြောင့်မလို့စင်ကာပူနိုင်ငံသားတွေတောင်မှလုံချင်းတိုက်ကိုငားနိုင်ဖို့ဆိုတာတော်တန်အောင်မဖြစ်နိုင်ပါဘူး။ကွန်ဒိုဆိုရင်တော့ဒီလိုပုံစံမျိုးတွေပေါ့နော်။ကွန်ဒိုဆိုရင်တော့ဒီလိုပုံစံမျိုးတွေပါ။ပြီးွားရင်သူ့မှာ facility အနေနဲ့swimming pool တွေ gym တွေ security တွေရှိမယ်သူရဲ့ငှားကလည်း HDB ထက်ဈေးကြီးပါတယ် HDB ဆိုတာတော့ဒီနောက်ကဒီလိုပုံစံမျိုးတွေပါသူကတော့ဆိုးရွားနေပြီးတော့စောက်ပေးထားတဲ့တိုက်ခန်းလိုပုံစံမျိုးပေါ့နော်သူမှာတော့ facility ရဲ့လို့တော့မရှိဘူးကျွန်တော်မြန်မာပြည်က contract တိုက်လိုမျိုးပဲပေါ့နော်နောက်ပြီးတော့သူမှာဒီလိုအားကစားလုပ်တဲ့ corner လေးတွေကတော့၄-၅တိုက်မှတစ်ခုလောက်ရှိမယ်အဲ့တော့ကျွန်တော်တို့ဒီsingle မှာ HDB တွေ condo တွေကိုမြန်မာတွေရှိရနေပြီးတော့ဘလို့အခန်းနေငှားတယ်အခန်းနေရှာတယ်ဆိုတာကိုတွားကြည့်ကြည့်ကြအောင်ဝေခုနကကျွန်တော်တို့ရှင်းပြပြီးတဲ့အချိန်မှာတော့စင်ကူမှာရှိတဲ့အိမ်၃မျိုးပုံစံကိုနားလည်သွားပြီလို့ထင်ပါတယ်။နောက်ထပ်မေးစရာရှိတဲ့အပိုင်းတစ်ပိုင်းကငါဘယ်ဘက်မှနေရမလဲပေါ့နော်။ဘယ်ဘက်မှနေရမလဲဆိုတာကိုဘယ်ကိုနေစဉ်အဓိကသွားမလဲပေါ့မူတည်ပါတယ်။ဥပမာကိုကကျောင်းလာတက်တဲ့လူဆိုရင်ကျောင်းနဲ့နေတဲ့အပိုင်းပေါ့။အလုတ်ရပြီလို့အိမ်ငှားကျင်တဲ့လူဆိုရင်အလုံးနဲ့နေတဲ့အပိုင်းပေါ့ဒါမှမဟုတ်ကွာဒီကိုစင်ကာပူကိုအလုတ်လာရှာတာတက်တက်ပဲဆိုရင်တော့ဘယ်အပိုင်းရလို့တီးကြမရှိဘူးဈေးတက်တာပြီးတော့ကိုယ်နဲ့အဆင်ပြေတဲ့အပိုင်းမှာနေလို့ရပါတယ်ကျွန်တော်စင်ကာပူမှာအလုတ်အခန်းရှာရဲဆိုရင်အဓိကသုံးတဲ့ website ကတော့ Myanmar Room တို့ Shui Room တို့ Shui SG တို့ဖြစ်ပါတယ်နောက်ပြီးတော့အိမ်နောက်ထပ်သိစရာကောင်းတဲ့အချက်တစ်ချက်ကကျွန်တော်စင်ကာပူမှာအခန်းငှားရဲဆိုရင်အခန်းတစ်ခန်းပေါ့နော်ဒီလိုအခန်းတစ်ခန်းကိုအကောင်မတယောက်နဲ့ share ပြီးနေရတာပါဥပမာကိုကတယောက်တည်းသမားပေါ့ဆိုရင် ancient ရှိမှရှိပြီးသားလူတယောက်နဲ့အတူတူ share နေရတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးကိုကတငယ်ချင်းတယောက်ယောက်လည်းရှိတယ်ဒါမှမဟုတ်ရင်ကိုကခြားလူနဲ့အခန်းတစ်ခန်းထဲမှာ share မနေခြင်းကိုကိုကတယောက်တည်းတည်တတ်နေခြင်းနဲ့လူတွေအတွက်လည်းဒီခုနကျွန်တော်ပြောတဲ့ website ၃ခုမှာဆိုတစ်ခန်းလုံးငှားတဲ့ကြော်ညာတွေလည်းရှိတယ်ပေါ့နော်အကြမ်းမြင့်ဆိုရင်တော့တယောက်ထဲနေမယ်ဆိုရင်ပေါ့ပေးရမယ့်အိမ်လာကက600နဲ့800လောက်ထိရှိပါတယ်နေရာ location ပေါ်မူတည်ပြီးတော့ဒါမှမဟုတ်ကိုကတခြားတယောက်နဲ့ share ဖို့အဆင်ပြေတယ်ဆိုရင်တော့ပေးရတဲ့အိမ်လာကတစ်လကို350နဲ့950လောက်ထိရှိပါတယ်အဲဆိုကျွန်တော်တို့အခု website တစ်ခုခုကနေစရှာကြည့်ရအောင်နော်ခုနကပြောသလိုကိုဘယ်နားမှအနီးဆက်ဆုံးနေနေဆိုတာကိုသိဖို့ရေးကြည့်ပါတယ်ဥပမာကိုကကျောင်းလာတက်တဲ့လူဆိုရင်ကျောင်းနဲ့နီးဆုံးနေရာပေါ့ company မှာအလုပ်လုတ်ချင်တဲ့ကုမ္ပဏီမှာအလုပ်ရှာတွေ့ပြီးလို့အိမ်ငှားချင်တဲ့လူဆိုရင်ကုမ္ပဏီနဲ့အနည်းဆုံးနေရာပေါ့အခုကျွန်တော်ကုမ္ပဏီကဘယ်နားမှာနေတယ်ဆိုတာအရင်ရှာဖို့လိုပါတယ်အဲ့တော့ကျွန်တော် Google Map ထဲကိုသွားကြည့်ပြပါဦး Google Map ထဲမှာဆိုရင် Okay အခုကျွန်တော်ကုမ္ပဏီနာမည်ရိုက်ထည့်လိုက်တယ်ပေါ့နော်ဥပမာ Symbol.pt ဒီနေဒါကျွန်တော်ကုမ္ပဏီပါအဲ့တော့ကျွန်တော်ကုမ္ပဏီက Uno SMRT နဲ့နေမယ်MRT ဆိုတော့ဘူတာပေါ့နော်ကျွန်တော်တို့ကဒီအပိုင်းတွေကိုသတ်မှတ်တဲ့နေရာမှာဒီခုနဘူတာနဲ့ဘူတာနာမည်တွေနဲ့သတ်မှတ်တာများပါတယ်အဲဆို Uno SMRT နဲ့ဒီ Fire Lever MRT ပေါ့ဒီကျွန်တော်ရှာခြင်းတဲ့အခန်းဒီ MRT နှစ်ခုကြားမှာဖြစ်မယ်ပေါ့နော်အဲ့တော့ကြတော့အခု MRT ဆိုတဲ့နေရာမှာကျွန်တော်တို့ line တွေလည်းတီးဖို့လိုတာပေါ့ခုန Uno ကဒီအစိမ်း line ပေါ်မှာရှိမယ်ဒီ Fire Lever ဆိုလည်းအစိမ်း line ပေါ့same line ဆိုရင် east west line လို့ခေါ်ပါတယ်။ Okay အဲ့ဒီ the information เนี่ยကျွန်တော် shui sg ကိုတွားပါပြီ။ shui sg မှာကျွန်တော် foreign ကိုတွားမယ်။ခုန east west line ပြောရင် unos amadina မှာရှိမယ်။ဟာကြီးကြီးအောင်။ Okay ပထမဆုံးတွေ့တာကဒီကြော်ညာတွေအများကြီးပဲပေါ့နော်ဒီမှာရှိတယ်။အဲ့ဒီကတစ်ခုကိုဝင်ကြည့်အောင်။ကျွန်တော်အခန်းတစ်ခန်းရှာပြီဆိုရင်ကျွန်တော်အဓိကထားပြီးကြည့်တဲ့အချက်တည်းကဒီအခန်း MRT နဲ့နေလာဘာလို့လဲဆိုတော့ single မှာကျွန်တော်တို့တနေရာနဲ့တနေရာသွားပြီဆိုရင် MRT ကိုအဓိကထားပြီးသွားတယ်ဒါမှမဟုတ်ရင်ကိုနေတိုင်းအဓိကသွားမဲ့နေရာကိုသူကဓာတ်ရိုက်ဘတ်စကားရှိလား MRT နဲ့တော့မနေဘူးဒါပေမဲ့ဓာတ်ရိုက်ဘတ်စကားရှိရဆိုလည်းအဆင်ပြေပါတယ်နောက်တစ်ချက်ကဈေးတို့ food court တို့နဲ့နေလာစားတော့အခက်အခဲရှိနိုင်လားနောက်ပြီးတော့ရင်ဟင်းချက်လို့ရရလားဘာလို့လဲဆိုတော့တချို့အိမ်တွေကဟင်းပေးမချက်ပါဘူးအဲ့ဒီအချက်တင်နေလဲအဆင်ပြေတယ်ဒါမှမဟုတ်ရင်
အဲ့ဒီချက်တွေနဲ့လည်းအဆင်ပြေပြီးတော့ဈေးနှုန်းလည်းတက်တာလေဆိုရင်တော့စိတ်ဝင်စားရပါတော့ဒီကြောင်ညာကိုအရင်ဆုံးကြည့်ကြည့်အောင်ဒီကတော့အာသူပြောတာတော့တစ်လောက်400ပါတော့ female only available from ဒီ November 1ရက်နေ့ကနေစနေလို့ရမယ် you know somebody ဆို5မိနစ်ပဲသွားရမယ် rent 400 per month including pub gas with aircon တချို့ခုဒီနေရာမှာကျွန်တော်တစ်ချက်ပြောချင်တာကဒီမှာဒါ PUB ပေါ့เนาะ PUB ဆိုတာတော့ကျွန်တော်တို့ဟို clear set phone electricity bill water bill နောက်ပြီးတော့ internet ခါတော့ဒါတွေပါအပါဝင်ပေါ့တချို့အိမ်တွေကြတော့သူတို့ပြောထားတဲ့ဈေးထဲမှာဒါတွေမပါဘူးတလားတလားကြားရဲပေါ့မူတည်ပြီးတော့ပြန် share ရတာရှိတယ် okay အဲ့ဒါဆိုရင်ဒီမှာဆိုသူရေးထားတာဆို what market ဈေးတို့အာနောက်ပြီးတော့အကုန်လုံးဆိုင်နေနဲ့လည်းနှီးတယ်ပေါ့เนาะအာကြည့်ရတာတော့အဆင်ပြေပါတယ်အဲ့လိုဒီလိုမျိုးမှာကျွန်တော်တို့ကြည့်လိုက်လို့အဆင်ပြေသွားပြီဆိုရင်ဒီမှာ contact လုပ်ပါတော့သူတို့ဖုန်းဆက်ပြီးတော့သူတို့နဲ့ appointment လုပ်ပြီးတော့သွားကြည့်လို့ရပါတယ်โอเคကျွန်တော်ခုနကပြောထားခဲ့တဲ့သွားကြည့်တာတွေဘာတွေကတော့ဒီ single မှာကိုကအကြောင်းမျိုးကြောင့်လူကိုယ်တိုင်ရှိနေတဲ့လူတွေပဲအဆင်ပြေမှာပါမြန်မာပြည်ကနေ single ကိုမလာခင်ကြိုပြီးတော့ account booking လုပ်ချင်တဲ့လူတွေတော့ကကြတော့ဒီမှာပြောထားတဲ့ information ကိုပဲခြေခံပြီးတော့ booking လုပ်ရမှာပေါ့เนาะဒါပေမဲ့ကျွန်တော်စိတ်ထင်ဆိုရင်ခဏယာယီလာတာတို့အလုပ်ခဏလာရှာတာလောက်အတွက်ကတော့ခက်ခဲရှိမှာမဟုတ်ပါဘူးဒီတိုင်းနေတာအဲ့တော့ကြတော့အလုပ်ရပြီးတော့မှဟိုကနေရာတစ်ခုကိုအစ်စ်ထပ်ပြောင်းနေဆိုလဲရတာပဲโอเคဒီနေ့တော့ဒီလောက်ပါပဲကျွန်တော်တို့ဗီဒီယိုကြိုက်တယ်ဆိုရင်တော့ like and share လေးလုပ်ပေးပါနောက်ဗီဒီယိုမှာဆက်တွေ့ပါ